ขณะสิ้นตรงยาเจสุโรชินเสียรพิยาธรรมะตนังพ่นไปโอวาทะมาสกานาจายันพิบาลีตุบิบาลีเจสุโรชินเสียรพิยาธรรมะพิยาลุยโรรุอาตนังเงียะชิมยอดีนิพิ่นพ่นโอวาทะสกามัจจาปิบาลีอยู่ดีลิมยาสวาพิ่นชิโรสุอุคายุชาวทาปาติพิยาธรรมะปัญญาตินดาคือเนี่ย ผลเลมะธรรมปัญญาตินังก็ตุฏฐังอนิจจังอุตติเมธรรมปัญญาตินังဖြစ်တယ်ဒီကခုနှစ်စတင်ပြီးတော့ဖွင့်လိုက်တဲ့ဓမ္မပညာတင်နန်းတွေပါရတုတင်နန်းရရှိတင်နန်းလို့ဆိုပြီးအားလုံးလိုက်နိုင်အောင်လို့အချိန်မအားလတ်တဲ့ပုဂ္ဂိုလ်ရတုတင်နန်းတက်ပြီးတော့ အချိန်ပေးနိုင်တဲ့ပုဂ္ဂိုလ်ရရှိတင်တန်းတက်ဖို့ဆိုပြီးဒီလိုဖွင့်လိုက်ခဲ့တယ်ပထမရတုတင်တန်း10ရက်9ရက်တပိုင်း9ရက်တပိုင်း10ရက်မှာအဘိဓမ္မာအနှစ်ချုပ်လို့ဆိုတဲ့အခြေခံအဘိဓမ္မာချုံကုန်ပြီးတော့ကြည့်ရှုတဲ့နည်းနဲ့အဘိဓမ္မာအခြေခံကို10ရက် နိုင်ပေါင်း20တင်တန်းပို့ချပြီးတော့ပြည်ပြီဓမ္မပညာတင်တန်းရရှိအမှတ်စဉ်တက်ကိုလည်းအပိုင်းတက်အပိုင်းနှစ်ခွဲပြီးတော့အပိုင်းတက်မှာဝိသုဒ္ဓိမက်မှာကမ္မထန်တရားအထုတ်ဖို့ရာအတွက်အရေးကြီးတဲ့အခန်းကဏ္ဍဖြစ်တဲ့ဒိဋ္ဌိဝိသုဒ္ဓိအခန်းနဲ့ကင်္ခာဝိဒရဏဝိသုဒ္ဓိလို့ဆိုရဲ နာမရူပပရိစ္ဆေရဉာဏ်ပိစ္ဆပရိခဉာဏ်ဒီအခြေခံဉာဏ်နှစ်ခုလုံလောက်အောင်အသေးစိတ်ရှင်းပြတဲ့ဝိသုဒ္ဓိမေကျမ်းလာမူရင်းအတိုင်းနားလည်အောင်ဆိုပြီးတော့သင်္ဍန်ပို့ချပြီးအပိုင်းနှစ်မှာတော့ဝိပဿနာတရားအထုတ်တဲ့အခါမှာလမ်းလွဲသွားနိုင်တဲ့အပိုင်းတွေကိုရှင်းပြတဲ့မေဃမေဃညာနာတသနာဝိသုဒ္ဓိအပိုင်း အဲ့ဒီအပိုင်းကိုပြီးဆုံးအောင်ပို့ချပြီလို့ရရှိတင်တန်းရပောင်း27ရှိရဲ့အဲ့ဒီရပောင်း27ရှိရဲ့နိုင်ပောင်း56ချောင်းနိုင်ပေါ့နော်အဲ့ဒါတော့တင်တန်းပို့ချလို့ပြီးဆုံးသွားပြီအခုတော့ဓမ္မပညာတင်တန်းရတု အမတ်စင်နှစ်မှာတုတ်တန်အနှစ်ချုပ်ဆိုတဲ့ဘာသာရပ်ကိုသင်ကြားဖို့ဒီနေ့သင်မဲ့ဘာသာရပ်ကိုမဟာသတိပဋ္ဌာနာတုတ်ကိုရွေးချယ်ပြီးတော့ထားတယ်။ဘာဖြစ်လို့မဟာသတိပဋ္ဌာနာတုတ်ကိုရွေးချယ်ရတယ်လဲလို့ဆိုရင်ဒီမဟာသတိပဋ္ဌာနာတုတ်ရဲ့ထူးခြားချက်တွေအရော ကျင့်စဉ်တစ်ခုတည်းနဲ့အကျိုးခုနှစ်မျိုးကိုဖော်ထုတ်ပေးနိုင်တဲ့ကျင့်စဉ်တစ်ခုဖြစ်သွားကြောင့်ထူးခြားအံ့ဩဖွယ်ကောင်းတဲ့တုတ်တုတ်လည်းဖြစ်တယ်။နောက်ပြီးတော့ဖရာအဆူဆူဒီတုတ်တန်ကိုဟောကြားပြီးဒီတုတ်တန်ကျင့်စဉ်တိုင်းကျင့်ပြီးတော့မိမိတို့ကိုယ်တိုင်လည်းဖရာဖြစ်သူရောက်တယ်တပည့်တော်ကတွေကိုလည်းသံဃာဝဆင်းကလုကင်းစင်တိုင်းနဲ့ ရတ္တမေရတ္တဖို့ဆိုတဲ့တရားသူတရားမြတ်ကိုရားစေပြီးနိဗ္ဗာန်ကိုမျက်မှောက်ပြုနိုင်တယ်ဖရာအဆူဆူမစွန့်တဲ့တုတ်တန်လို့ဆိုလိုတာကဖရာတိုင်းဟောတဲ့တုတ်တန်လို့ဒီလိုဆိုလိုတာပေါ့နော်အဲ့လိုဖရာဟောတဲ့တုတ်တန်တွေထဲမှာဖရာတိုင်းဟောတယ်လို့ဆိုတော့ဒီတုတ်တန်ကလွန်ထူးခြားတဲ့တုတ်တောဒိမျိုးကဓမ္မိကဥပဒကဆိုတဲ့ ဥပဒေက600ရှိတယ်ခုခေတ်လိုပဲပေါ့ခုခေတ်စကားနဲ့ပြောမယ်ဆိုရင်တော့အဖွဲ့ association တစ်ခုလူ900 ပါဝင်တဲ့ဘုရားဘာသာအဖွဲ့အစည်းတစ်ခုခေါင်းဆောင်ဖြစ်တဲ့ဓမ္မိကဥပဒေကကြီးဟာဘာသာတသနာတော်ကိုအလွန်ချီးမြှောက်လေးစားပြီးနောက်ဆုံးအချိန်ရောက်တဲ့အခါမှာ တော်တော်ဘာဖြစ်ပြီးက
ဖြစ်ပြီးပြီပဲလို့တောတာပန်ဖြစ်ထားတဲ့ပုဂ္ဂိုလ်ရဲ့တရားတရားအလွန်ထက်မြက်အလွန်ထက်မြက်တော့သူနောက်ဆုံးအချိန်လေးမှာဖျားဟောတဲ့တရားတွေကိုနားကျင်တယ်တန်ဃာတွေကိုပင့်ပေးပါဆိုတော့သာသမီတွေကတန်ဃာတွေကိုပင့်ပေးတယ်။ယဟန်တန်ဃာတွေကသူလဲလျောင်းနေတဲ့ညောင်ဆောင်ပပလက်မှာနေရာယူကြပြီတဲ့အခါဘာတရားနားကျင်တော့လို့မေးတော့ ဖျားဆူဆူဟောခဲ့တဲ့မဟာသတိပ္ပဌာနတုတ်ကိုပဲနောက်ဆုံးချိန်မှာနားကျင်ပါတယ်လို့ဓမ္မဥရမာဒီလိုမှတ်တန်းတင်ထားတာရှိတယ်။အဲ့တော့အဲ့ဒီစကားအရာဆိုရင်ရိယပုဂ္ဂိုလ်တွေဟာလဲတောတပန်တွေနော်တောတပန်စတဲ့ရိယပုဂ္ဂိုလ်တွေဟာလဲအိဗဒမတ်ဒီမဟာသတိပ္ပဌာနတုတ်ကိုမျက်မျက်နိုးနိုးရှိတယ်ဆိုတာသူတို့ကိုယ်တိုင်လဲနေ့စဉ်နေ့အမြ กายวิรณาสิทธิธรรมะหลุဆိုတဲ့ဒီအာယုန်တွေနဲ့ပဲမိမိတို့စိတ်လေးကိုထိန်းသိမ်းပြီးတော့စိတ်ပြက်ဖွယ်ငြင်းငွေ့ဖွယ်ရှုပ်ထွေးလာတဲ့လောကရဲ့အာယုန်တွေကနေပြီးတော့ရှောင်တိမ်းပြီးတော့နေကြတယ်လို့ဒီလိုနားလဲရရှောင်တိမ်းနေတယ်ဆိုတာပဋိတန်လာနလို့ခေါ်တယ်ပဋိတန်လာနတရားထီးကိန်းအောင်တယ်ဆိုတာပဋိဆိုတာ ထို့တို့အာယုံစိတ်ဟာထို့တို့အာယုံနေမြင်ရတဲ့အာယုံကြားရတဲ့အာယုံထို့တို့အာယုံလောကအာယုံစိတ်နောက်เสียစိတ်ပူเสียအာယုံနေစိတ်ကကိလေသာမရှိရင်တော့မနောက်ဘူးပေါ့သို့တော်ဒါတွေဟာစိတ်နောက်เสียအာယုံနေလို့ပဲဆိုရတယ်နိဗ္ဗာန်အာယုံလို့ငြိမ်းချမ်းတဲ့အာယုံမဟုတ်ဘူးအဲ့ဒီစိတ်နောက်เสียအာယုံနေကိုစိတ်ကိုမပုတ်လှုပ်ဖဲနဲ့အာယုံတွေကနေဆုတ်ခွာပြီးတော့ ကမ္ဘာအာယုန်တစ်ခုထဲမှာပဲငြိမ်ဝတ်နေစေတာကိုပဋိတန်လာနလို့ခေါ်တာပဋိတန်လာနဒါကိုဘာသာပြန်တဲ့အခါကျတော့တဘာဒီကိန်းအောင်တယ်တယောက်ထိနေတယ်ဆိုတဲ့အဓိပ္ပာယ်ကိုရေးတာစကလုံးအဓိပ္ပာယ်ကအမတန်မှအဓိပ္ပာယ်ရှိတယ်ပဋိဆိုတာစိတ်ပူစရာစိတ်နောက်စရာအာယုန်တွေကမိမိစိတ်ကိုဆုတ်ခွာစေပြီး တန်လာနကမ္ဘာအာယုန်တစ်ခုထဲပေါ်မှာငြိမ်ငြိမ်လေးနေတာကမ္ဘာအာယုန်လေးနဲ့ငြိမ်ငြိမ်နေတာကိုပဋိတန်လာနလို့ခေါ်တယ်။မြတ်စွာဘုရားကိုယ်တိုင်ကလည်းပဋိတန်လာနေယောဂမှာပိစ္ဆထ။ချက်သားရဟန်းတို့ပဋိတန်လာနအပေါ်မှာအထောက်ကြားလို့တိုက်တွန်းလေးရှိတယ်။ဟောပဋိတန်လာနမှာစူးစမ်းအထောက်ကြားလို့ဆိုကိုယ်စိတ်တွေကိုပူပန်စရာအာယုန်တွေစီမသွားစေပဲနဲ့ လူတွေကပြောကြတယ်ဒါမိဘတွေကလည်းသာသမီတွေဆုံးပါတယ်ဟဲ့ဒီနေရာမသွားနဲ့ဟိုမသွားနဲ့ဒီမသွားနဲ့ဒီမှာပဲနေလို့ဆိုတာမျိုးတွေပြောကြတယ်လို့သို့တော့ကိုယ်စိတ်ကိုပြောဖို့တော့မေ့မနေကြဘူးကိုယ်စိတ်ကိုအေးမြင်တဲ့အာယုံကြားတဲ့အာယုံအဲ့ဒီအာယုံတွေစီမသွားစေနဲ့ကိုယ်စိတ်လေးကိုကမ္ဘာအာယုံစီပဲပုတ်လွတ်ထားတာအဲ့ဒါကိုပဋိသင်္လာနလို့ခေါ်တာပဲအဲ့ဒီ ပဋိသင်္လာနလို့ဆိုရဲကိန်းအောင်ဖို့အတွက်အကောင်းဆုံးအာယုန်တွေကဘာတွေတုံးဆိုရင်ကာယစိတ်တဝေဒနာဓမ္မလို့ခေါ်တယ်မဟာသတိပ္ပဌာနတုံးမှာဟောတဲ့တရားတွေအဲ့ဒီအာယုန်တွေကတစ်ခုခုပေါ်မှာမိမိစိတ်ကိုယန္နာပြီးတော့ငြိမ်ဝတ်စွာနေထိုင်စေတာဒါကိုပဲကမ္မထာအထုတ်တယ်လို့ခေါ်နေကြတာပေါ့နော်အဲ့တော့ဖရာဆူဆူဟောတော်မူခဲ့တဲ့ဒီမဟာသတိပ္ပဌာနတုံးဟာအင်တမတ်ဟို ကမ္မထာအထုတ်တိုင်အရေးပါတတိပ္ပံတရားအာမထုတ်ဘဲနဲ့ဘယ်ဖို့ကိုမှမဖို့နေပါမရဘူးလို့ဆိုတော့တချို့ကစဉ်းစားကောင်းစဉ်းစားလိုက်မယ်ဝိသကာခုနှစ်နှစ်သမီးတရားနာပြီးတော့သောတပံဖြစ်သွားတယ်ဘာတရားမှအာမထုတ်လိုက်ရဘူးဘယ်ရိတ်တောင်မှမသွားလိုက်ရဘူးလို့လူထင်ကောင်းထင်မှာပေါ့သို့တော့ဝိသကာသောတပံဖြစ်သွားတာဟာလေကာယဝေဒနာစိတ္တဓမ္မဒီတစ်ခုတည်းကဒီတစ်ခုခုအာယုန်နဲ့ ဆိုလိုတာရသော်ဘုရားတရားဟောနေတဲ့အချိန်မှာဒီအာယုန်တွေကလွတ်ပြီးတော့ဟောတာမဟုတ်ဘူးဘုရားတေဟောတဲ့တရားအာယုန်တစ်ခုပေါ်မှာအာယုန်စိုက်ပြီးတော့သူကသောတပံဖြစ်သွားတာဆိုတော့ဒီတတိပဋ္ဌာန်တရားကျင့်စဉ်နေပဲသောတပံဖြစ်တယ်ဘယ်လိုတတိပဋ္ဌာန်ကျင့်စဉ်ဖြစ်တုံးဆိုဘုရားတရားတော်ကိုအာယုန်စိုက်ပြီးတော့နာဖို့ကြိုးစားတာကတမဝါယမပဲဒီတရားပေါ်မှာအာယုန်စိုက်နေတယ်ဆိုတာကတမတတိပဲ
ဒီပေါ်မှာစိတ်ကလေးငြိမ်သွားတာကတမတမာတိပဲဒီတရားတော်ကိုနှလုံးသွင်းစဉ်းစဉ်သုံးသပ်နေတာကတမတင်ကပ္ပတိပြင်သွားတာကတမဒိဋ္ဌိကျွတ်တင်ပြီးတော့ကိုကျင့်တရားကောင်းအောင်လုပ်ထားတာတမဝါစာတမကမ္မန္တတမဆိုတာဟောဒီမဲခင်ရှိပါပဲအဲ့ဒီမဲခင်ရှိပါတယ်မှာတမတတိဆိုတာဒီတတိပ္ပံပြောတာဒါကြောင့်မလို့ဘယ်ပုဂ္ဂိုလ်ပဲဖြစ်ဖြစ်ဘယ်တရားနာလို့ကျွတ်တာပဲဖြစ်ဖြစ်ဒီလမ်းက
ပါတာအချိန်ပိုင်းနာကွာပဒါစာရိယလည်းတရားနိုင်ရင်အညွတ်တရားရသွားတယ်တန်တတိမကြီးကလည်းတရားနိုင်ရင်ညွတ်တရားရသွားတယ်ဆိုတော့ပုဂ္ဂိုလ်တွေဟာဒီတတိပဋ္ဌာန်တရားပွားပြီးတော့ကျွတ်ထားကြည့်ပဲလို့အချိန်တိုးတာလေးနဲ့မပွားလိုက်ဘူးလို့ဒီလိုမအောင်မရသူတို့တဏ္ဍာမှာရှိတဲ့ဒီတတိတရားဟာတမာဒိဋ္ဌိဆိုတဲ့အတိညာဉ်ကိုပွင့်လင်းသွားစေနိုင်တဲ့စွမ်းအားရှိတဲ့တတိတရားတွေသူတို့မှာရှိသွားတယ
ayun dia so mesiu. Tiada ni berdua ni, dilu hara bo. Raja mulu. Di mahadri berana tuha, kena cingin cabu bi melu. Ti dalu lu sega temiru madira ni, miayi tuin nai. Rodi miasa biaya aboro, apa yang sedih so. Ini nama nenek le, kambiro, nede sura, jeje apa dan nelusi, taulu meyau, taul tiya meyah nemu, era lewe di tiaroha, apa nama nedi dua jauh, seti lu meyau, taul deta mienang gere, nelewe miemu apa nama ket, era gu, di bawah ma taul tiya yau, mienlu yau sura. Then jamu ha, the jinne le long long ma mo bu, the jinne le long long ma mo bu, a jinne chat chat the mo luat. Senda kong senda le me mahadri prana do sa lo le ya le, kana kana le na bu ni le, bi bi so ni le lo se te ma ma o me li ne. Di le li ne de, a chat di sura, li la li li, bota la li li, li la li li, bota la li li. Walu biar ame solusin. Oh, lungai ni biar dulu. Naya lu we cili, wili soalu we. No, kena ni ni we cili, ma wili mandi di tuar. Ada lu we, madari urana doha, senyap senyap lili, nenek lili. Di hamil tu ya mabit. Raja mulu, di saya dah dua mah. Madari urana doga jupace, madari urana doga cemace, madari urana doga lila pasu jen sura. Di Mahadri Pranato Piyo me solution Di chai ma Kukhi sa gana piyo yin Tati Pranato kambayin bo no Tati Pranato kube Ayon sai biro Loja si chen ne po Di diya ha Amdama lina de Atakada ma maathare Mahadri Pranato gore Guru dai ma dwa biro Yasabhya hora Babilo ho le su Guru tanya lagi, jadi guru leh kau ni, sahara leh kau ni, cuma ini kau ni, cuma ini kau ni itu aja. Sejak dia sunnah ni, ni mana? Raja ulu, di dia aku leh ni kayu ni lo terus sima hore lo, thagara di lo macam betar. Toto, di lo macam betar, cawan aku dah pernah ni pun. Di bini yari mama hawu lo, di lo solo ram hawu, di bini yari mana hore. Now the new people are saying, Erikik ka luriya, Guru Dainya luriya, Pengu kua kuchindiya kao nyare lupyo. Tajamu lo ngawa di lao, Guru Dhamma lo khora, shire. Tachwa le Guru Dhamma lo tauna, shire bo, no? Guru Dhamma soa, Leviya de diya, Guru Dhamma soa, Guru Dainuri, Dainu Dainariya. Tabawa Dain, Chinchan Choko, Atho Lai Najare, Sikhan Jati, Troya Yenjimu lo, Tilo Swam. Guru Dainari ya jenje mu, tumyaan te tamu shaune, tumyaan usaha khora shaune. Kamu ayo nebje maram yu shaune, lembiora shaune, yadira shaune. Dha Guru Dainari ya kuchindiya lu salure. Tvawa dain chinyare kuchindiya. Eri yi kuchindiya re yu chinyan jugu ato biro. Neja lu Guru Dhamma. Ero diluri ya, pane upma duro soin. Pachika cha chima.
အစင်းနဲ့ပကြီးကားချက်ကြီးချက်ပြီးတာဟောရင်ဆေးချယ်ရုံပဲသို့မဟုတ်အယုတ်ဆွဲရုံပဲအစင်းနဲ့ပုံစံမျိုးဖြစ်တယ်ပေါ့ဒါကြောင့်မလို့မြတ်စွာဘုရားကအင်တန်အချိန်နေကောင်းတဲ့ကုရုတိုင်းသားတွေကိုလက်တွေ့ကျင့်သုံးဖို့ဆိုပြီးတော့ဒီတတိပဋ္ဌာန်တရားကိုဟောတယ်လို့ဒီလိုဆိုတာအဲ့တော့ဒီတတိပဋ္ဌာန်တရားဟာအင်တန်မှလေးစားလိုက်နာပြီးတော့နေ့စဉ်နဲ့အမြကုဘဝမှာ ဒါလက်ဆွဲထားပြီးတော့အမြဲတမ်းကျင့်ကြံကြိုးကိုအထောက်အပံ့မဲ့ဒေသနာတော်ဖြစ်တယ်။ရွတ်ဖတ်တဲ့စေရအောင်ကြက်ပြီးတော့ဒါကိုစိတ်ထဲကအဓိပ္ပာယ်တိပြီးတဲ့အခါမှာနှလုံးသွင်းဆင်ခြင်ပြီးတော့ဒီတရားကိုအာယုံပြုနေရင်လည်းပဲဟိုစိတ်ညစ်စရာစိတ်ပူစရာစိတ်နှောက်စရာဆိုတဲ့ကာမအာယုံတွေကနေပြီးတော့ဆုတ်ခွာပြီးတော့ မဟာသတိပ္ပဏတုတ်ဆိုတဲ့အာယုန်လေးတစ်ခုပေါ်မှာနေခြင်းဟာလည်းပဲပဋိသင်္လာနာထဲမှာပါဝင်နိုင်တယ်ပေါ့ဒါကြောင့်မို့ဒီရက်ဆယ်ရက်ဟာသတိပ္ပဏအတွက်အချိန်ပေးတဲ့ရက်ဆယ်ရက်ဖြစ်ဖို့ဟိုကြိုးစားအထောက်ကြဖို့လိုအပ်တယ်ပေါ့သိအောင်လဲကြိုးစားအထောက်ရမယ်နားမလဲလဲနားလဲသည်ထိအောင်ကြိုးစားအထောက်ဖို့လိုအပ်တယ်နားမလဲရင်ဆွေးနွေးရမယ်မေးမြန်းရမယ် အဲ့ဒီလို discussion ချိန်လဲရှိတယ်အဲ့ဒီအချိန်မှာဒီမှာသတိပ္ပဏတုတ်ကိုအာယုံဆိုင်ပြီးတော့လေ့လာဆီဖို့ကြောင့်တခြားမိကုန်းတွေဟိုမိဒီမိတွေကိုယ်ရင်ထဲကမရှင်းတဲ့ကြံတဲ့တချို့ကိစ္စတွေကအရေးမပါတာတွေရှိတယ်ပေါ့ဥပမာပဲဘယ်သူကတော့ဘယ်လိုပြောတယ်ဘယ်ဝါဘယ်လိုပြောတယ်သူ့ဘာသူပြောချင်တာပြောเนาะအရေးကြီးဆုံးကကိုသိတဲ့အသိမမှားဖို့အရေးကြီးတယ်သူများမှားတာကိုယ်နဲ့မဆိုင်ဘူးလောကမှာ ဒီမာရာတွေကိုလိုက်ပြင်ရမယ်ဆိုရင်ဖျားတဆူတဲ့တောင်လောက်မှာမဟုတ်ဘူးအမားတွေကတော့ရှိနေပါပဲဖျားပြင်တဲ့အမားဖျားပြင်ပေးတာတောင်မှဆက်မှားနေတဲ့ပုံကိုယ်တွေအများကြီးရှိသေးတယ်အဲ့တော့ဒါတွေပေါ်မှာမကြိုးစားနဲ့ကိုကြိုးစားမှာပါတော့ကိုအသိဉာဏ်မှန်ကန်မှုအတွက်သတိပ္ပဏတရားတစ်ခုတည်းကိုအာယုံဆိုင်ပြီးဒီရက်ဆယ်ရက် retreat ပေါ့เนาะဒီ retreat ဟာပရိသတ်ဒီမဟာသတိပ္ပဏ retreat ပေါ့เนาะမဟာသတိပ္ပဏကမ်ပိန်းပေါ့အဲ့ဒါလို့စိတ်ထဲမှာအာယုံထားပြီးသတိပ္ပဏနဲ့ပတ်သက်ပြီးတော့သိစရာမှတ်စရာတွေတို့တွေသိအောင်အာယုံဆိုင်ပြီးစူးစမ်းကြမယ်ဒီသတိပ္ပဏတော့ရဲ့ဒီအဆိုးအမိန့်နေမှတပါတခြားဟာတွေပေါ်မှာတို့စိတ်မရောက်အောင်ထိန်းပြီးဒီဟာကိုပဲအာယုံပြုပြီးတော့ တင်ကြကြမယ်လို့စိတ်ထဲမှာနှလုံးသွင်းပြီးတော့ဒီဆယ်ရတ္တာမဟာသတိပ္ပဏတုတ်တံအနှစ်ချုပ်ကိုအာယုံဆိုင်ပြီးတော့တာဓုကံသူ့နောထမနတိကရောထသူ့နောထတာဓုကံမနတိကရောထလို့မြတ်စွာဘုရားအမြဲတမ်းတတိပေးတဲ့စကားတော်အတိုင်းပဲနားဆိုင်ထောင်ပြီးတော့ကြာကြာနာနာအာယုံဆိုင်ပြီးတော့နှလုံးသွင်းကမဟာသတိပ္ပဏတုတ်ကိုလေ့လာသင်ကြားပွားများအထောက်နိုင်ကြပါစေ